ရှေ့လူကြီးတွေပြောဘူးတာပေါ့နော်သာသနာနဲ့2500ကျော်လာပြီဆိုရင်တဲ့မမြင်ဘူးတာတွေလည်းမြင်ရလိမ့်မယ်တဲ့မကြားဘူးတာတွေလည်းကြားရလိမ့်မယ်မဖြစ်ဘူးတာတွေလည်းဖြစ်ရလိမ့်မယ်တဘာဝဘေးဆိုးကြီးတွေဝင်လာလိမ့်မယ်တဲ့လက်နက်ဆန်းတွေပေါ်လာလိမ့်မယ်ယောဂအဆန်းတွေလည်းဖြစ်လိမ့်မယ်ပေါ့စစ်ပွဲတွေဖြစ်လာမယ်အငတ်ဘေးတွေကြုံလာမယ်ယောဂကပ်ဘေးတွေဖြစ်လာမယ်တဘာဝဘေးတွေဖြစ်လာမယ်ရုပ်ဝတ္ထုတွေထွန်းတောက်တိုးတက်လာကြလိမ့်မယ်လူအတက်နမကလူအကြိုက်ကိုလည်းနှက်မလိုက်နိုင်လူတွေဟာလေလောဘအတ္တအားကြီးလာကြလိမ့်မယ်ရုပ်ဝတ္ထုတိုးတက်လာရင်လောဘနောက်လိုက်ပြီးလူတွေဟာတဲ့စိတ်ပိုင်းဆိုင်ရာအားနေလာလိမ့်မယ်မလုတ်ထိုက်တာတွေကိုလှုပ်လာကြလိမ့်မယ်မိမတွေကယောက်ျားတွေနဲ့ရင်ပေါင်တန်းလာလိမ့်မယ်မိမတွေကယောက်ျားတွေနဲ့တူလာလိမ့်မယ်ယဟန်တွေကလူတွေနဲ့တူလာလိမ့်မယ်ဘုန်းကြီးเจ้าတွေကအိမ်တွေနဲ့တူလာလိမ့်မယ်အဆိုးအကောင်ဒွန်တွဲလာလိမ့်မယ်အပြက်တရားပူပြန်လာလိမ့်မယ်ရုပ်ဝတ္ထုတိုးတက်နေ၍လူတွေရဲ့ကိလေသာအာယုံလောကီနောက်ကိုလိုက်ကြလိမ့်မယ်မိဘတွေကိုပြန်တက်မယ်မိဘတွေကိုစော်ကားမယ်တာသမီတွေကိုမရလို့လင်လောက်ကြလိမ့်မယ်ဒီလိုအချိန်မှာပါသမီရှိသူတွေစိတ်ကောင်းရှိသူတွေကတော့တန်ဝေကတရားရကြလိမ့်မယ်အလိုလိုကြောက်စိတ်တွေဝင်လာလိမ့်မယ်တစ်ဖက်မှာလည်းအရိယာသူတော်ကောင်းတွေပေါ်ထွန်းနေလိမ့်မယ်တရားပြတရားကျင့်နေကြလိမ့်မယ်မတိသူကြော်သွားတိသူဖော်သွားကြလိမ့်မယ်ဝိမု ക്തി ယုဂခေအနတ္တသာသနာတစ်ပတ်လည်ပြီးပြန်ပေါ်လာလိမ့်မယ်အရိယာတွေပေါ်ထွန်းတဲ့ခေတရားကျင့်ရင်ကျင့်တယ်လို့တရားရကြလိမ့်မယ်မကောင်းသူကိုပယ်ကောင်းသူကိုကယ်မယ်တဲ့အရိယာတန်ခါကိုစော်ကားလို့အပင်ငရဲကြကြလိမ့်မယ်တဲ့တိသူကိုဖော်စားလို့နတ်ပြည်ရောက်ပြီးအရိယာဖြစ်ကြလိမ့်မယ်တဲ့ဒီအချိန်မှာသူတော်ကောင်းတို့ကိုတွေ့အောင်ရှာမတွေ့အောင်ရှာပါသူတော်ကောင်းကိုစီကံမြတ်တရားကိုနာပါတဲ့လူဘဝဆိုတာရခဲ့တဲ့ဖယားရှင်နဲ့တွေ့ခဲ့တယ်သာသနာနဲ့လည်းကြုံကြိုက်ခဲ့တာပေါ့ကြုံနေလည်းလက်ခံခဲ့တယ်လက်ခံတော့လဲကြင့်ကြံခဲ့တယ်ကြင့်ကြံတော့လဲစိုက်ရောက်ခဲ့တာပေါ့ယခုအခါမှာတဲ့လူလည်းဖြစ်သာသနာလည်းကြုံကြိုက်အမြိုက်တရားဟောကြားမဲ့သူကလည်းမရှာထို့တို့ဖြစ်လျက်နဲ့အမှန်ကိုမကြိုက်အမှားကိုလိုက်ပြီးတော့လေအမှားကိုကြိုက်နေသူတွေမှာလေတဲ့အမိုက်တစ်ထောင်ဘူမဲတစ်ခါတက်မိုက်တဲ့သူရှိမှမဟုတ်တော့ပါဘူးတဲ့သူတော်ကောင်းစကားနားထောင်တရားကိုမကြင့်ကြံဘူးဆိုရင်တော့ဒီထွေးကြီးတွေဒါဖြစ်ကြလိမ့်မယ်တဲ့ဦးဇင်းကမြတ်တာချက်မျှဝေလိုက်ခြင်းဖြစ်ပါတယ်ဗျာ